မင်္ဂလာပါကလေးတို့ရေဒီဗီဒီယိုလေးမှာတော့ဆေယမနဲ့တူတူတတမအတန်းသင်ယူတဲ့အခန်း၄အချိုးအချိုးတူနေရခိုင်နှုံးများဆိုတဲ့ခေါင်းစဉ်အောင်မှရှိတဲ့မျောင်းမြန်အချိုးတူဆိုတာကိုလေ့လာကြမယ်နော်အဲ့တော့မျောင်းမြန်ချိုးတူဆိုတာကလည်းဆိုတော့တစ်ခုကများရင်တစ်ခုကဘာဖြစ်သွားရလဲဆိုရင်နေသွားတာဥပမာလေးနဲ့ကြည့်ကြည့်ရအောင်ဆေမတို့ကအခန်းတစ်ခန်းကိုတန်းရှင်းလောက်မယ်ဆိုရင်တယောက်သေးလုတ်တဲ့အခါမှာဘယ်လောက်ကြာလဲဆိုရင်၄နာရီကြာတယ် အဲ့လိုမျိုးပဲအဲ့ဒီအခမ်းကိုပဲဆရာမတို့ကဘလောက်လောက်မှလဲဆိုရင်၃ယောက်လောက်မှလူ၃ယောက်လောက်ရင်ဆရာမတို့ကကြာချိန်ဘလောက်ပဲပြန်ရမလဲဆိုရင်၂နာရီပဲလောက်ရတော့မယ်အဲ့တော့လူများလာလေကြာချိန်များဖြစ်သွားလေလေလဲသွားလေဟုတ်တယ်နော်အဲ့လိုအချို့မျိုးဆရာမတို့ကပြောင်းမြန်အချိုးလို့ခေါ်တယ်အဲ့တော့ဥပမာလေးနဲ့ကြည့်ကြရအောင်လေရင်းမြန်နဲ့ဆရာမတို့အတ္တလန်တိတ်တမောက်တရားကိုကြော်တဲ့ကြော်ဖြတ်တဲ့အခါမှာ အမြန်နှုန်းတည်တည်တဲ့ကြာချိန်တွေကိုဒီဆီယမ်မှာပေထားတယ်အဲ့တော့တနအီသွားတဲ့အမြန်နှုန်းက480ကီလိုမီတာမှာသွားရတဲ့ကြာချိန်ကဘယ်လောက်လဲဆိုရင်6နာရီကြာတယ်အဲ့တော့ဆီယမ်မတို့ကအမြန်နှုန်းကိုထပ်ပြီးတော့မြှင့်လိုက်မယ်တနအီကို600ကီလိုမီတာနှုန်းနဲ့သွားမယ်ဆိုရင်ဘယ်လောက်ပဲသွားရတော့မလဲဆိုရင်8နာရီပဲသွားရတော့မယ်ဆီယမ်မတို့အမြန်နှုန်းကိုမြှင့်မြင့်နေဆီယမ်မတို့ဆီယမ်မတို့1200တနအီကို1200နဲ့သွားမယ်ဆိုရင်အမြန်နှုန်းဘယ်လောက်ပဲ သွာ <S <S းမ şey ယ်က şey ြခ şey ြင şey: ် şey> းဘ şey> လေ şey> ာက şey ်ပ şey ဲကျွန်တော်လဲဆိုရင်၄ຫນ ày ပဲကျွန်တော်ដែរဟုတ်ပြီနော်အဲ့တော့၃ຫນ ày သွားတဲ့အမြန်နှုံများလီများလီဆရာမတို့သွားတဲ့ကြခြင်းကမဖြစ်လေလဲဆိုရင်၄လီဖြစ်တယ်အဲ့ဒါကိုဆရာမတို့က བྱ ောင်းမြဲအချိုးတူတူခေါ်တာကဲဒါလေးကိုဆရာမတို့အချိုးပုံစံလေးနဲ့တွေ့ကြည့်အောင်ပထမတိုင်းနဲ့တတိယတိုင်းမှာရှိတဲ့အမြန်နှုံချိုးအရင်တွေ့ကြည့်မယ်အဲ့တော့ဆရာမကပထမတိုင်း1တတိယတိုင်းလို့ပြောတာဖြစ်တဲ့အတွက် ပိုင်းဝေမှာမပေါက်ထားမလို့ဆိုရင်ပထမတိုင်မှာရှိတဲ့အ мян နှုံးကိုထားမယ်။ပိုင်းကြီးမှာဆရာမတို့တတိယတိုင်မှာရှိတဲ့အ мян နှုံးကိုထားမယ်။အဲ့တော့ပထမတိုင်မှာရှိတဲ့အ мян နှုံးက480တတိယတိုင်မှာရှိတဲ့အ мян နှုံးက800ဆရာမတို့အရှင်းဆုံးပုံစံနဲ့ရှင်းလိုက်တော့325ပြီးရင်ဆရာမတို့အ мян နှုံးပြီးရင်ပဲသွားမလို့ဆိုရင်ကြားချင်းကိုသွားမယ်။ပထမတိုင်နဲ့တတိယတိုင်မှာရှိတဲ့ကြားချင်းချိုးကိုတွက်ရအောင်။အဲ့တော့ပိုင်းဝေမှာမပေါက်ထားမလို့ဟုတ်တယ်ပထမတိုင်ပိုင်းကြီးမှာကတတိယတိုင်ပိုင်း ပန်းဝေမာဆရာမတို့ గణ န်းလေးပြရအောင်ပထမတိုင်မှရှိရတဲ့ကြာချိန်ကဘယ်လောက်လဲဆိုရင်10တတိယတိုင်မှရှိတဲ့ကြာချိန်ကဘယ်လောက်လဲဆိုရင်6အဲ့တော့10 to 6ကိုအမြန်အရှင်းဆုံးပုံစံနဲ့ဆရာမတို့ရှင်းလိုက်တော့ဘယ်လောက်ရလဲ5 to 3အဲ့တော့ကြာတဲ့ນາီအချိုး5 to 3ကအမြန်နှုံးရဲ့အချိုးဖြစ်တယ်ဘယ်လောက်လဲ3 to 5ရယ်ဗာလဲဆိုရင်ဖြောင်းမြန်အချိုးဖြစ်တယ်အဲ့တော့ဖြောင်းမြန်အချိုးဆိုတာလေးကိုနားလည်လားကလေးတို့ ဟုတ်ပြီခလေးတော့ကရှေ့ကဆေးကားလေးကိုနားလည်ပြီဆိုရင်ဆေးမောင်းနေတူတူမှတ်ရမယ့်ဥစ္စာလေးကိုလေ့လာကြည့်အောင်အဲ့တော့ဒီနေရာမှာတိုင်တစ်ခုစီမှာရှိတဲ့တိုင်းတိုင်းမှာသွားတဲ့ကီလိုမီတာနဲ့အကြိမ်နိုင်ရိုးရဲ့မြောက်လက်ကဆိုတော့ဘယ်တိုင်းမှာမစို့ မြောင်လက်ကတန်ဘိုးဘာဖြစ်လဲဆိုရင်အတူတူပဲ။မလိုလဲဆိုရင်ဆီယမတို့ကတနအီသွားတဲ့အမြန်နှုံးနဲ့ကြာချိန်နဲ့မြှောက်လိုက်တဲ့အခါမှာဗာရရလဲဆိုရင်ခရီးကွာဝေးကိုရတယ်။အဲ့ဒါကြောင့်မို့ဆီယမတို့ကဘဲတိုင်ကိုမဆူမြှောက်လိုက်ရင်ကိန်းကဘာဖြစ်လဲဆိုရင်ကိန်းတည်ပဲထွက်လာမှာ။ဟုတ်ပြီနော်။အဲ့တော့ဒီမှာကြည့်ကြည့်မယ်ဆီယမတို့မြှောက်ပြထားတဲ့လေရင်သွားတဲ့ခရီးကွာဝေးကိုໂລချင်ရင်အမြန်နှုံး480နဲ့အဲ့ဒီတိုင်းမှာရှိတဲ့ကြာချိန်နဲ့မြှောက်လိုက်တော့100နဲ့မြှောက်တော့ဘယ်လောက်ရလဲ? 4800နောက်တစ်ခုဆီယမတို့ဒုတိယအောက်ကုတ်ကိုကြည့်မယ်။ တတိယအကွက်မှာစရင်အလျံနှောင်းက600ကြာချိန်ကဘယ်လောက်လဲဆိုရင်ရှင်းဒါဆိုရင်ဆရာမတို့600နဲ့8နဲ့မြှောက်ရင်လဲ4800ပဲအဲဒီလိုပဲတတိယအကွက်မှာလဲ600နဲ့6နဲ့မြှောက်ရင်လဲဘယ်လောက်ပဲလဲဆိုရင်4800ပဲဆရာမတို့1200နဲ့4နဲ့မြှောက်ရင်လဲဘယ်လောက်ပဲရပါမလဲဆိုရင်4800ကီလိုမီတာပဲရပါမလားအဲဒါကြောင့်မူဆရာမတို့မှတ်ထားမှာကတိုင်းတစ်ခုစီမှာရှိတဲ့အလျံနှောင်းနဲ့ကြာချိန်နှုတ်ရဲ့မြှောက်လက်ကဘာလဲကိန်းတည်ဖြစ်တယ်ဆိုတာကိုမှတ်ထားရမယ်အဲ့တော့ဆရာမတို့က ยายအချို့တူမှာတွဲနှနှစ်မျိုးရှိတယ်လို့မျိုးပဲအခုဂျောင်းမြန်အချို့တူမှာလည်းတွဲနှနှစ်မျိုးရှိတယ်ဆရာမတို့ပထမတွဲနှကဘာလဲဆိုရင်ဂျောင်းမြန်အချို့တူရဲ့ပထမတွဲနှကဟုတ်တယ်မြောက်လက်တွဲနှဒါဆိုရင်ဆရာမတို့ပထမတွဲနှဖြစ်တဲ့မြောက်လက်တွဲနှဒီကိုအရင်၄လာကြည့်ရအောင် တရားလုံးတစ်ထုပ်ကိုခလေး65ရောက် ਆ အညီအမျှဝေပေးပါကတယောက်လည်း12လုံးစီရ၏ထို့တရားလုံးကိုခလေး80အားဝေပေးပါကခလေးတစ်ယောက်လည်းတရားလုံး20စီရမြီမြီအဲ့တော့ဆရာမကဒီထိကိုတဖြတ်ဖြတ်မြဲတရားလုံးတစ်ထုပ်ကိုခလေး65ရောက် ਆ ဝေပေးပါကတယောက်လည်း12လုံးစီရ၏ဒါဆိုရင်တရားလုံးတစ်ထုပ်မှာတရားလုံးစုစုပေါင်းဘယ်နှလုံးရှိလဲ ဟုတ်တယ်180လုံးဆရာမတို့မပါလို့လိုက်လဲဆိုရင်ခလေးအကြီးအတွက်နဲ့တကြလုံးရေအတွက်နဲ့မျောက်လိုက်ရေတကြလုံးစုစုပေါင်းဘယ်နှလုံးရှိလဲဆိုတော့သိရမယ်180လုံးဆရာမတို့ဝေပေးမှာဗနယောက်ကိုဝေပေးမှာလဲအယောက်20ကိုဝေပေးမှာလူကျင်နာဆရာမတို့အချိုးလူကျင်နာနော်မျောက်လက်အတွက်နီးနေအချိုးကိုရှာမှာဒါဆိုရင်အချိုးကိုလူကျင်ရင်လက်ရှိအကြီးအတွက်ကိုဒီမူလအကြီးအတွက်နဲ့စာအဲ့တော့လက်ရှိရေအတွက်ဆရာမတို့တကြလုံးဘယ်နှလုံးလဲဆိုရင်တကြလုံးလက်ရှိရေတက်က80လုံး ဟုတ်ပြီနော်180ကိုဒီဆီယမတို့ခလေးဘနေရောက်ကိုဝေပေးပါမလဲအောက်20ကိုဝေပေးပါဒါဆိုရင်180ကိုတီး20နဲ့စားလိုက်တော့ဆီယမတို့ဘလောက်ရလဲဆိုရင်9လုံရတယ်ဒါဆိုရင်100ရရမယ်တကြောင်ဘယ်နှလုံး ਨੇ 9လုံဟုတ်ပြီနော်ဒါဆိုရင်ဆီယမတို့မြောက်လက်20နီး ਨੇ အချူအချိုးရှာတော့နားလေလား ကျ <US> i, no? e ွန်မရင်းကလေးတို့ကမြောင်လက်အတွက်ညီကိုရပြီဆိုရင်ဆရာမတို့နောက်တစ်နှစ်ဖြစ်တဲ့အချိုးဖြင့်အတွက်ညီကိုသွားရအောင်အဲ့တော့အချိုးဖြင့်အတွင်းမှာဆရာမတို့ မျိုး ए ကနေမျိုး बी ကိုကားနဲ့တနားရီကိုဘယ်လောက်ကီလိုမီတာနှုံမောင်းมาလဲဆိုရင်85ကီလိုမီတာနှုံနေမောင်းမယ်ဆိုရင်ဗနလိုက်ကြာมาလဲ16နာရီကြာမယ်ဟုတ်ပြီနော်ဆီယမတို့85ကီလိုမီတာနှုံနေမောင်းမယ်ဆိုရင်16နာရီကြာမယ်အဲ့ဒီခရီးကိုပဲဆီယမတို့က12နာရီပဲသွားมา16နာရီမသွားချင်ဘူး12နာရီနဲ့ပဲရောက်အောင်သွားမယ်ဆိုရင်ပြင်းပြအမြင်နှုတ်ကိုရှာပါဆိုတော့ဆီယမတို့ กิโลเมตรเบลောက်เลยลุเมิดาโอเคဒါဆိုရင်ဆရာမတို့မတွက်ခင်မှာတစ်ခုစဉ်းစားကြည့်အောင်16နိုင်တုန်းက85ကီလိုမီတာနေသွားတယ်ဟုတ်ပြီနော်16နိုင်ကြာတုန်းကဆရာမတို့85ကီလိုမီတာနေသွားတယ်အခုဆင်မတို့ကနိုင်ကနေသွားမှာ12နိုင်ပဲသွားရောမှာ6နိုင်တောင်ကျော်သွားတယ်ဟုတ်ပြီနော်12နိုင်ပဲသွားရောမှာဒါဆိုရင်ဆရာမတို့ကီလိုမီတာနေมาလားများပါလား ဟုတ်ပြီနော်ဆရာမတို့နိုင်ရော့သွားလေလေတွားရမယ့်အမြင်တော့ကမဖြစ်လေလေတိုးလေလေဟုတ်ပြီဒါဆိုရင်ဆရာမတို့တွက်ကြည့်ရအောင်အဲတော့6နိုင်မှာ85ကီလိုမီတာ7နိုင်မှာဆိုရင်ဘယ်လောက်လဲအချိုးဖြင့်တွက်နည်းဖြစ်တဲ့တဲ့ဆရာမတို့ဘာအောင်ရှားရမလဲအချိုးကိုရှားရမယ်ခလေးတို့အရှိ့မှာသိပြီဒါနော်ပြောင်းလဲမှုအချိုးကိုလိုချင်ရင်ဘာကိုဒီဘာနဲ့စားလဲ ပြောင်းလဲထားတဲ့အခြေအတွက်ကိုဒီမူလအခြေအတွက်နဲ့စာဒါဆိုရင်ပြောင်းလဲထားတဲ့အခြေအတွက်စာဆီယမတို့တွေ့မှတ်ကြည့်ပါဦးမူလကရှိတာ16နှစ်ကြီးဆီယမတို့ပြောင်းလဲပြီးတော့ပြောင်းလဲသွားမှာဘယ်နှစ်နှစ်လဲဆိုရင်12နှစ်ကြီးအဲ့တော့ပြောင်းလဲမှုအချိုးကိုလိုချင်ရင်ပြောင်းလဲထားတဲ့အခြေအတွက်ကိုဒီဆိုဆီယမတို့7နှစ်ကိုဒီဘာနဲ့စားလဲမူလအခြေတက်နဲ့စားဆိုတော့မူလနိုင်နဲ့စားတော့16နှစ်နဲ့စားကဲဒါဆိုရင်ဆီယမတို့အချိုးရလာပြီအချိုးက2 to 16ဒီမှာဆီယမတို့2 to 16ရေးထားပြီ ဟုတ်ပြီလိုချင်တာကဆရာမတို့ဆယ်နှစ်နာရီဖြင့်သွားနိုင်ရင်မောင်းရမိပြャ мян အ мян နှုံပြャ мян အ мян နှုံဆိုဆရာမတို့အ мян နှုံအတိတ်ကိုလိုချင်တာအ мян နှုံအတိတ်ကိုလိုချင်ရင်မူလအ мян နှုံနဲ့ပြောင်းလဲမှုအချိုးနဲ့ပဲလုပ်ပြရမယ်ဆိုရင်မြောက်ပေးရမယ်အဲ့တော့မူလအ мян နှုံက85ပြောင်းလဲမှုအချိုးက12 to 16ဆရာမတို့ရှင်းလိုက်တော့ဘယ်လိုရလဲ pand 2 km ဟုတ်ပြီဒါဆိုရင်ခလေးတို့အချိုးဖြစ်အတွက်ဒီကိုနားလေလားအချိုးဖြစ်အတွက်ဒီမှာဆရာမတို့ပြောရှာရမြန်လဲအချိုးကိုရှာပေးရမယ်နော်အဲ့တော့အချိုးကိုရှာမယ်ဆိုရင်ခလေးတို့လည်းသိတယ်ပြောင်းလဲမှုချိုးကိုလိုချင်ရင်ပြောင်းလဲထားတဲ့ရေအတွက်ကိုဒီမူလအခြေအတွက်နဲ့စာအဲ့ဒါကြောင့်မို့ဆရာမတို့ပြောင်းမြအမြင်တော့ငါတန ਾਈ မှာဘယ်လောက်ကီလိုမီတာနှုတ်ဖြစ်သွားလဲ 100ကီလိုမီတာနှုတ်ဖြစ်သွားတယ် so, y y ။ဘာလို he, so, ့လဲဆိုရင်ဆရာမတို့나이ကယော့သွားမှာ။나이ကယော့သွားလေကီလိုမီတာအများနှုတ်ကဘာဖြစ်လေလဲ။တိုးလေ။ဟုတ်ပြီ။ဒါဆိုရင်ခလေးတို့တလေးကိုနားလေလား။တလေးကိုနားလေရင်ဆရာမအောင်နောက်ထပ်တစ်ပုဒ်ကိုသွားရအောင်။လူ25ရောက်ရဲ့32ရဲ့လှုပ်32ရဲ့လှုပ်ရတဲ့အလုတ်ကိုလူ20နဲ့လှုပ်မယ်ဆိုရင်ရပ်ပေါင်းဘယ်လောက်ကြာမလဲ။ကဲဒါဆိုရင်ဆရာမတို့အဖြေကို စစ်စဉ်းစားကြည့်မယ်နော်လူ25ရောက်လို့ရင်32ရက်လောက်ရရတယ်ဟုတ်ပြီနော်25ရောက်မှ25ရောက်နေလို့မယ်ဆိုရင်32ရက်လောက်ရပါတယ်အခုဆရာမတို့လူဘာဖြစ်သွားမှာလဲလူ20ပဲဖြစ်သွားမှာလူကတိုးလာတာလားယော့သွားတာလားလူကယော့သွားတာလူယော့သွားတယ်ဆိုရင်လောက်ရမဲ့ရက်ကဘာဖြစ်လာမှာလဲတိုးလာမှာဒါဆိုရင်ဆရာမတို့ရမဲ့ဖြေက32ချက်ကိုဘာဖြစ်ရမှာလဲများမှာဟုတ်ပြီနော်ကြဲဒါဆိုရင်ဆရာမတို့တွက်ကြည့်အောင် ဆရာမတ er> um pues mm ို့အခုကအချို nah းပြည့်အတွက်ဤအချိုးပြည့်အတွက်ဆိုဆရာမတို့ဘာကိုအရင်ရှာပြရမလဲအချိုးကိုအရင်ရှာမယ်ဟုတ်ပြီနော်အဲ့တော့ပြောင်းလဲမှုအချိုးကို ሎጂ ရင်ပြောင်းလဲထားတဲ့အရေအတွက်ကိုတီမအနေစားရမလဲမူလအရေအတွက်နဲ့စာပြောင်းလဲထားတဲ့အရေအတွက်ဆိုဆရာမလူဘလောက်နဲ့လုံပါလဲလူ20နဲ့လုံပါပြောင်းလဲထားတဲ့အရေအတွက်ကိုတီမူလအရေအတွက်နဲ့စာဆိုတော့ဘလောက်လဲ25ဟုတ်ပြီနော်ဒါဆိုရင်ဆရာမတို့အချိုးရပြီ22 25 ဟုတ်ပြီနော်အဲ့တော့ရက်ပေါင်းမြည်များကြာမြည်နေသူကရက်ပေါင်းအတိဘယ်လောက်လောက်မှာလဲဆိုတော့20ဟုတ်ပြီနော်ဆရာမတို့ကအတိတံပိုးထိကျင်နေဆိုရင်မူလားမူလားရက်ပေါင်းနေဗာနဲ့မြောက်ပြရမှာလဲဆိုရင်ပြောင်းလဲမှုအချိုးနဲ့မြောက်ပြရမယ်အဲ့တော့ဆရာမတို့ဒီမှာပြောင်းလဲမှုအချိုးက22 25ရှားပြီးသွားပြီမူလားရက်ပေါင်းကဘယ်လောက်လဲ32ဟုတ်ပြီနော်ဒါဆိုရင်ဆရာမတို့ဒါကိုရှင်းရမှာ အော်လူ25ရောက်မှဗနရရလောက်ရလေး32ရရလောက်ရတယ်20မှာဘယ်လောက်လောက်ရမလဲဟုတ်ပြီနော်ဆယ်မှာဒီမှာဒီဘက်ဘင်းနှမှာရှင်းပြထားတယ်20 to 25နဲ့ဘာနဲ့ညှောက်မလဲ32နဲ့ညှောက်မယ်ရှင်းလိုက်တော့ဆယ်မှာဘယ်လောက်ရလဲဆိုရင်40ရက်ဆယ်မှာရစနာထပ်မှန်းခဲ့ရလေး32တစ်ထပ်ညားမယ်လို့ခတ်မှန်းခဲ့တယ်ဟုတ်ပြီနော်ဒါဆိုရင်ဆယ်မှာဒီမှာတည်လာ40ရက်ဆက်32ထပ်ညားတယ်ဒါဆိုရင်လူ25ရောက်လို့ရင်32ရက်ပဲလောက်ရမှာလူ20လောက်တော့ဗနရရလောက်ရမှာလေးရက်ပေါင်း 40ลงอ่ะมั้ยโอเคถ้าอย่างงี้คลีรุเสี่ยม้าอกุตรวจปราได้เบียงเหญอโจตูมาရှိတယ်ပုံစံ2မျိုးနားလေละคลีรุဟုတ်ပြီဒီပုံစံ2မျိုးကိုနားလေเลย索ยินเสี่ยม้าကိုเลจิแกน4ตะมะ4กาเลจิแกน2ริโกคลีรุ조사ပြီးတော့ตรวจทาไปจ้าบ่าเนาะเสี่ยม้าเนี่ยตูๆนอกวิดีโอมาเปลี่ยนส่งมั้ยอารมณ์แม่ตะตา